မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနောက်ကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာစစ်တပ်ပိုင်းရွှေမန်းသူနဲ့ရှမ်းမာလေးရင်းလိုက်များကိုမိုင်းဆွဲတိုက်ခိုက်မိဖြစ်၍ပြည်သူများလိုက်ပါစီနေခြင်းမပြုရန်မေတ္တာရက်ခံသတိပေးချက်ထုတ်ပြန်လိုက်တဲ့သတင်းနဲ့အတူနောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်စစ်တပ်ပိုင်းရွှေမန်းသူနဲ့ရှမ်းမာလေးခီးစည်တင်ရင်လိုက်များကိုမိုင်းဆွဲတိုက်ခိုက်မိဖြစ်၍ပြည်သူများလိုက်ပါစီနေခြင်းမပြုရန်စကိုင်းပြည်သူ့ကာကွယ်ရေးတပ်မတော်ကမေတ္တာရက်ခံသတိပေးချက်ထုတ်ပြန်လိုက်ကြောင်းသိရပါဗျ။စက်တင်ဘာလ10ရက်နေ့နေစွဲဖြင့်ထုတ်ပြန်သောကြေညာချက်တွင်မိဘပြည်သူများအနေဖြင့်ခီးသွွားလာရာတွင်စစ်တပ်ပိုင်းဖြစ်တဲ့စီးပွားရေးဥပိုင်လင်မတက်ရွှေမန်းသူကားများရှမ်းမာလေးရင်လိုက်ကားများဖြင့်မန္တလေးမုံရွာခီးစဉ်ကိုလိုက်ပါစီနေခြင်းမပြုရန်မေတ္တာရက်ခံသတိပေးအပ်ကြောင်းဖော်ပြထားပါဗျ။အကယ်၍အဆိုပါစစ်တပ်ပိုင်းကားများဖြင့်ခီးစဉ်လိုက်ပါစီးနှင်းမည်ဆိုကတာဝန်ယူမည်မဟုတ်ပဲစီးနှင်းသူများ၏တာဝန်သာဖြစ်ကြောင်းတော်လိုင်းအင်အားစုများကစစ်တပ်ပိုင်းလုပ်ငန်းများကိုထိရောက်စွာအေးအေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းရင်းကားများခီးစဉ်လမ်းကျောပေါ်ရောက်ရှိလာပါကမိုင်းဆွဲတိုက်ခိုက်မည်ဖြစ်ကြောင်းတရားဝင်အသိပေးထားပါသည်ဆက်လက်ပြီး NUG နိုင်ငံသားရေးဝန်ကြီးနှင့်ချက်သမရနိုင်ငံသားရေးဝန်ကြီးတို့မြန်မာအရေးတွေ့ဆုံဆွေးနွေးပြီး NUG အစိုးရကိုချက်သမရနိုင်ငံကအားပေးထောက်ခံအသိမှတ်ပြုဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရNUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ဦးဆောင်သောမြန်မာကိုယ်စားလှယ်အဖွဲ့သည်ချက်သမရနိုင်ငံနိုင်ငံသားရေးဝန်ကြီးမစ္စတာဂျန်လီပါစကီနှင့်ချက်သမရနိုင်ငံတွင်စက်တင်ဘာလ၂ရက်နေ့ကတွေ့ဆုံကြောင်း NUG ကသတင်းထုတ်ပြန်ပါသည်။အဆိုပါတွေ့ဆုံမှုတွင်ချက်နိုင်ငံသားရေးဝန်ကြီးကချက်အစိုးရအနေဖြင့်မြန်မာနိုင်ငံတွင်ယမန်နေ့ဖေဖော်ဝါရီ၁ရက်နေ့စစ်တပ်ကအာဏာသိမ်းခြင်းကိုအပြင်းထန်ကန့်ကွက်ရှုံချပြီးမကြသေးမီကထင်ရှားတဲ့ဒီမိုကရေစီအရေးတက်ချွတ်လှုပ်ရှားသူကိုကြင်မီလွတ်တော်အမတ်ဟောင်းကိုဖြိုးစေရသောအပါအဝင်လေဦးအားကျိုးပေးတက်ဖြတ်မှုကိုလည်းအပြင်းထန်ကန့်ကွက်ကြောင်းနောက်ထပ်ကျိုးပေးတက်ဖြတ်မှုလုပ်ရမည်ဆက်လက်မဖြစ်ရတက်ကြွစွာဖြင့်တက်ဆိုင်ရာနိုင်ငံများနဲ့ပူးပေါင်းဆောင်ရွက်သွားမည်ဖြစ်ကြောင်းမြန်မာနိုင်ငံတွင်ဒီမိုကရေစီပြန်လည်ထွန်းကားရေးတက်ကြွစွာအားပေးထောက်ခံကြောင်းချက်အစိုးရအနေဖြင့်2020ရွေးကောက်ပွဲရလဒ်အားအတိအမှတ်ပြုကြောင်းတတိယအကြိမ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကိုလည်းအတိအမှတ်ပြုကြောင်းနဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းမှုကိုစတင်ဖွဲ့စည်းစဉ်ကတည်းကကြိုးဆိုခဲ့ကြောင်းယခုလည်းနိုင်ငံရေးအရာ NUG အစိုးရအားအားပေးထောက်ခံပံ့ပိုးသွားမည်ဖြစ်ကြောင်းပြောဆိုပါရယ် NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကလည်းချက်အစိုးရသည် NUG အစိုးရအားကဘာပေါ်တွင်ပထမဆုံးလူသိထင်ရှားအသိမှတ်ပြု၍ကျေးဇူးတင်ကြောင်းဖန်စီထိန်သိမ်းခံတမရအဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့နှင့်အတူရက်တီကြောင်ချက်နိုင်ငံကပထမဆုံးထုတ်ပြန်ခဲ့ရုံသာမကတမရဟောင်းဘာကလက်ဟာဘဲလက်ထက်ကလေးကမြန်မာဒီမိုကရေစီနှင့်လူ့အခွင့်အရေးတို့အတွက်အစဉ်တစိုက်အားပေးထောက်ခံသည့်အတွက်ကျေးဇူးတင်ရှိပါကြောင်းနဲ့လက်ရှိမြန်မာနိုင်ငံအခြေအနေများနဲ့ချက်အစိုးရဘက်ကလိုအပ်တဲ့အကူအညီများပုံမအားပေးထောက်ခံစေရေးပြန်လည်ဆွေးနွေးခဲ့ကြောင်းသိရှိရပါတယ်။အဆုံးထိနာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ပရိသတ်များအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေ။